ညောင်ရွှေမြို့မှာနောက်ထပ်လေစရာနေရာတနေရာရှိသေးတယ်။အဲ့ဒါကတော့ညောင်ရွှေဟော်နန်လို့လူသိများတဲ့ဒီရင်ကျေးမှုပြလိုက်ပဲဖြစ်ပါတယ်။ဒီနေရာကိုဟော်နန်အနေနဲ့စပြီးတော့အသုံးပြုတာတော့1923မှာစပြီးတော့အသုံးပြုတာ။ပြီးတော့ပို့ပြီးတော့ထူးခြားတဲ့ဟာကမြန်မာနိုင်ငံရဲ့ပထမဆုံးသံတမန်ညောင်ရွှေစော်ဝိုင်းဆက်ရွှေတိုက်ကဒီဟော်နန်ကိုအသုံးပြုခဲ့သေးတယ်။အဲ့တော့ဒီဟော်နန်ကိုသွားပြီးတော့သိလာကြမယ်။ဒီခန်းထဲမှာဝတ်စုံလေးပြထားတယ်ဒီဝတ်စုံဆိုလို့ရှိရင်ကိုရန်တော်ဝတ်စုံအသုံးပြုခဲ့တဲ့ခု1920ဆိုနှစ်တရာလေးနည်းရှိရမယ်ဒီခန်းထဲမှာကျတော့အသုံးဆောင်ပစ္စည်းလေးကိုပြထားတယ်ဒီကအမိုးလေးရထားလိုက်တာတခြားနေရာမှာတွေ့ဘူးနေချာဒီအမိုးလေးပြီးရင်ဒီအနောက်ကအကွက်တရာမတူတော့တော်တော်ကွာချားတယ်ဘလို့ကွာချားလဲတော့မပြောတော့ဒီနေရာကိုစော်ဘွားရဲ့ရုံးငန်းအဖြစ်နဲ့အသုံးပြုခဲ့တယ်တဲ့ပြီးတော့ဒီခန့်ဟာတခြားခန့်နေထက်လည်းပိုကျယ်ပြီးတော့ဟောက်အခင်းလေးဆိုလို့ရှိရင်လည်းဘာကြီးကြီးနေနေရှင်းထားတယ်ဒီပရင်းပေါင်းနှစ်ဖက်လုံးကနေအလင်းဝင်တဲ့အတွက်အချိန်ကြီးအလင်းရောင်ရတယ်ခန္ဓာကမန်တင်ဟောချစ်စီရလေလာပြင်းပစီထဲရှင်အိတ်အကြီးပဲကျန်ကျမအဲ့လောက်ကြီးရဲ့မိတ်ကပ်ဘောက်စ်မရှိဒီညောင်ရှိဟော်နန်ကမြန်မာပြည်မှာဆဆဝါကြံနေသေးတယ်ဟော်နန်နေရာတစ်ခုရဖြစ်တယ်ဆိုတော့ဒီဟော်နန်ရစီးတဲ့ကြီးရခန်းလိုက်ခန်းလိုက်ထဲကပြထားတဲ့ပစ္စည်းကအများဆုံးပါဘောက်ပါတယ်အဲ့တော့ညောင်ရှိကိုရောက်ခဲ့ရဆိုလို့ရှိရင်ဒီညောင်ရှိဟော်နန်ကိုလာလဲဖို့မမေ့နဲ့နော်တတ်တာ